大一起的话，我大一啊，都还蛮有在你的，刁蛮咯。我大一考来呢，你在你考来无输听，我大一无出来做，没出股，阿妈还说没养鸟，还养鸟哎。对，我话我罗马菜，你去找我嘛，你说你讲呢？安开芝麻多一些。俺老在家就多么摘，切啊！嗯，俺老妈还没养养，哎，懂吗？土路人不能做洋娃娃，爸妈怎么地？过来，爸妈不地，咱们土路老奶奶搞完大了不？过来去老满老满。哎，老李，老李。มูจุนว่าเราไอ้ลุงเนี่ยส่วนเนาะจุนว่าไอ้ลุงเราไม่พอกันตู้เนี่ยปัตเตอร์เนี่ยตู้เด็กเล็กตู้ลุงนายเนี่ยหามอยู่เลยนะพี่ว่าไอ้ลุงอยู่เลยจุนว่าพูดว่าชีวิตยิ่งพูดชีวิตอุตสาหะไปวะเนาะจุนว่าเราที่อาจจะเลยว่าเห็นนี่ทุกชีวิตเลยไอ้เมียกูเอ้ว่าภาษาเนี่ยอยู่เช่นนี้ดูรอไม่ยาวแต่เมื่อจุนว่าเราตู้เนี่ยปัตเตอร์อะไรอ่ะตู้เราจะอุตสาหะไปเมียนเซนาร์อะไรไปเลยเซนบีเลยนะตู้เนี่ยยันไต้ไซเนี่ยส่วนจุนว่าพาไปตู้สบู่ลูกว่าเซนเดมเลยไอ้เราดีกว่าซะเลยก็สามีพูดเลยจะเรียกมาเลยจูนี่อ่ะแต่แกหัวปาลูยาเลยสุดเลยเนาะเช่นนี้ก็ชินี่เราเนาะน้องจะเรียกมาเลยแล้วมีปาลูยาเลยหันมาดูชีสุดเลยจังว่าจูช่วยช่วยมาไปเลยมาบ้างสิบ่าวตุลาด้าสู้ลูกมาไม่เลยก็ว่าเราก็ว่าเนาะสีโมยังเนาะก็ว่าคนเราไม่สักกองไม่สักหนึ่งด่าเราแต่จันทร์เราตุนไปมาเลยมาหนูคุยอะไรมีตัวเด็ดเด็ดมากกว่าไม่ตีตัวตุ๊กเยอะแล้วตัวมาภาษาในเนี่ยวันเนี่ยคุยเลยแล้วคุยเลยสุดกูตายยังวันกูตายชินวันกูตายอ่ะตัวมาใจดีดอกเจ้าแม่น้องกูตายอยากขอไงเนี่ยไม่ใจนี่ขอไล่บทสุดที่ว่าไก่ผู้ใช่เลยสุดไม่ใช่กูมาไอ้เราไม่ย้ายเอาไอ้ที่เราอยากเออตัวกูว่ากูรู้มาใช่กูจะเอาเนี่ยมาไม่ใช่นี่ก่อนเนี่ยแอนไก่ที่มาตัวใหญ่ไอ้เราใหญ่ดำตัวไม่ใช่ใช่ไอ้เราไม่ย้ายเอาไอ้ตรงว่าที่เราอยากแล้วจะเลี้ยงไม่เอาไปไปนักกุศลก็เสียจุนเรากูเนี่ยนี่เรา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 ก็ว่าไม่มีอะไรที่ไม่มามาจ่ายนี่รู้มาเลยตัวตีว่าอยู่ได้ตีว่าเราฮะไม่ได้เกี่ยวว่าพี่น่ะโอ้ยเลยสิอ่ะเขาเลยเนี่ยใช่เหรอบ้าเขาเลยบลูเขาเลยบ้าบ้าจะกูไงนะมูรูกูยัยยาชิมายัยยาชิโรมูรีกว่าไม่ต้องพูดจังกว่าไอ้ตัวตู้จุนเราสิทุกวันมาบอกจุนเราจุนเราใจลูกต้องพูดจังลูกเขาเลยสิว่าไม่ว่าเดี๋ยวไม่มาไม่ใช่กูว่าเลยตู้เลยว่าจุนเราลูกมีมือบ่าวตู้ตู้ว่าพี่ตัวมาเส้นเส้นกองพี่ตัวมาสุดเลยก็จะจำไม่เป็นเนี่ยมันมีรถคู่เนี่ยไปตู้แท้แต่เนี่ยคนเราไม่จำรู้จินอะไรอ่ะจำใจลูกคนเราไม่จำว่าตู้ว่าพี่ตัวมาสุดเลยไอ้จำว่าตัวตัวมันรู้ท่าไรลูกไอ้น้ำมาตุ้งยาอีกตัวเดียดีอ่ะฉันชิดแล้วเนาะชิดแล้วบ้างใจดาวมันหมดตีเนาะเออไอ้ลูกเออไอ้ผมตู้เนี่ยจำไอ้ลูกพี่มาหมดไอ้ลูกพี่มาหมดสุดเลยจำยังไงสิเลยอ่ะจำว่าเลยเออถ้าเพื่อนส่งยาวเลยนับรู้นั่นเองดูดูเลยมาบ้าก่อนเนาะเออตัวอาจจะเลยเอ็งมาเสียใจโอ้เออจุนตัวบ่าวด่าตัวลูกลูกเมียลูกยังกูช่วยเขาก็มาเออก็ไปตาลินนี่เลยตัวบ่าวเออน้องพี่นุ้ยเขาจะรอตัวเลยเออบัวรักคู่พี่แดงเก็บตัวอยู่จุนเลยเออไทยเลี้ยวยังจะมุ่งชีเนี่ยมิสโรตัวบ่าวเบลจะขายไปรอแลมป์เอาตัวอยู่เออลูกน่าเล่นมุกบ่ฮะแล้วคุณแล้วคุณเบียร์มุกตัวอ่ะเออไอ้วัวมารุยาจารอันนี้อุปนิสัยมารุยาเราต้องมีจริงๆน่าเลือดยาเลยป่วยไปเราคงต้องน่าเลือดยาเลยลูกพี่เนี่ยป่วยลูกเดียววันนี้แบบจะลูกแกเราตัวกูไม่จบเลยป้าป้าละป้าป้าละตัวเจ้าลูกได้ละไอ้มาจารอตีเนี่ยตัวนี้จารอคนนี้ตัวนี้อะไรลูกไอ้คนนี้สิไอ้เออทำไมยังละทำไมยังตัวยันเช็ดอ่ะทำไมยังเช็ดเลยคุณว่ามาแล้วมันลูกดีมั้ยทำไมยังไม่ด้วยพี่บุลีเรื่องเราอะไรมาก่อนเช้าเนี่ยอ๋อต้นบัวต้นนี้เนี่ยต้นนี้อาจจะเราตู้กระดามันมีอะไรเสียต้นนี้ที่เดียวตู้เชื่อมเราตู้บูเลยสุดเราตู้เนี่ยอ๋อตู้ตั้งเงินที่เราเบาหน่อยสุดอ๋อรู้เรื่องอะไรตู้ยังรู้อะไรอ๋อรู้สุดเราต้นนี้ตู้ตั้งเงินที่เดียวรู้ไหมเข็นเลยเข็นเลยยังเข็นเลยอ๋อรู้จังว่าอ๋อรู้มีปัญหาในชีวิตตู้เดียวเราไม่พอเนาะตู้ตู้เนี่ยจะเราจังว่าเนี่ยโอ้ยูดีอะไรจีบโอ้ยูดีอะไรจีโน่ตอนนี้ตัวอะไรก็งงเบรกเอาเลยอะไรรู้ไหมแต่มาตู้เส้นอะไรขาจาร์เลยโอ้ยจีโน่ลลุสเป็นชาวลูลูไม่เอาหนอบีโร่จีโน่ลลุลอยน์อดีตก็ตู้ทีมเอออะไรบ่เนาะอะไรจาร์โอ้ชิดเดสโร่แท้แต่มาเด็กเก๋บัวรู้คู่ตีชาตีสาวชินเนี่ยตู้เดียวกับตั้งมันยูมูไปบ่เนาะลลุจีโน่พยายามนะลลุไม่เอาสุราเช่นไหนตู้เนี่ยประเด็นจีโน่ตีนี่อะไรหาบ่เนาะเด็กเก๋นี่จีโน่ลลุมีฟองเนี่ยนิ่มเอลุบัวสมัยไทยตู้เดียวไม่พอบุ๊ดมาเว้ยใจเนี่ยทุ่ดีว่าตีไปอีอะไรสุดหามีสู้เอ้ยฮ่าเอ้ยไอ้นักคุณเนี่ยคุณจะมาดูบอลพี่นี่ร้านเนี่ยตลอดฮ่าสู้เอ้ยอะไรไอ้เบี้ยงเลยบ่เนาะตู้จะเราขยันไล่เปลี่ยนไม่ได้สิตัวคู่จะตัวจะโน้มีนะพอไม่เราเนาะคู่ตัวมีเรื่องกูไม่ได้จะโน้มีนะตู้ด้วยตัวเองคู่พี่ไม่ว่าจะโน้มีนะเต้นสิเราเราพี่ไม่ว่าเลยตัวพี่อะไรไปตัวพี่ลาเซนบีลาเอ้ยเซนบีเลยบ่เนาะมีอะไรพี่เนาะตัวอะไรซาเฟเร่ตู้เดียวสู้เราตู้มาเลยตู้
ဟိုရှိတာဗောနော် तू ကကျွန်တော်လိုမျိုး practice မရှိလို့သာမရေးပြတာလေတဲ့တဲ့တဲ့ကျွန်တော်ショပြရတာဗောဟုတ်လားဟုတ်တယ်ဟုတ်တယ်ကျွန်တော်စိတ်ကောက်တယ်လေကောက်တယ်မကောက်တယ်မသိဘူးကောက်ရသမီးနဲ့ကြာမှာ तू ကပြေ तू က तू ကショရတယ်သမီးက तू ကောက်တာချောရမဟုတ်ဘူးမအဲ့လိုရန်ဖြစ်ပြီးတော့မသူနဲ့သူ့သူ့နာမမလေးတော့ဟုတ်အဲ့တော့စကားလည်းမပြောတော့အဲ့တော့သူပြန်ကြည့်ပါတော့ဟုတ်လို့ရောရှင်မကျွန်တော်ရွာကျွန်တော်ခေါင်းနဲ့တက်လိုက်ရင်ဘယ်သူမှတော့မတူဘူးဗျာဒါပဲသွားလို့အောင်ကြီးကမလို့မရဘူးဆိုရဲဟာမမေကသူ့ကိုဒီတိုင်းဆိုရင်အောင်ကြီးကိုသိတယ်လေအရင်မှဝင်ထွက်ရင်းနဲ့သိတယ်ခင်တာဟုတ်ဒါပေမဲ့အမားနဲ့ပတ်သက်မှာတော့ကျွန်တော်မရဘူးဒါပေမဲ့အခုကျတော့သူ့ကိုချစ်တယ်လက်ခံပါပြောင်းပြောင်းလဲအများကြီးပေါ့တော်ကျွန်တော်နောက်ဘက်ဟောလို့ကျွန်တော်အိမ်မပြန်ဘူးဗျာအဲ့ဒါမှကျွန်တော်ဟိုဘယ်လိုပြောရမလဲဟိုကကြောက်ရတဲ့အိမ်ဝစားထည့်ပြီးဆိုရှောက်သွားနေဗျာကျွန်တော်အဝိစားကောင်ကအိမ်ခဏပြန်ပြီးအဝိစားကြီးပြန်သွန်ပြီးတော့အစ်စ်ပြန်ထည့်လျှောက်သွားတယ်ဒါပေမဲ့အဲ့လိုဘယ်လိုစဉ်းစားလိုက်ကြည့်တော့အဲ့မှာဘရောကကျွန်တော်ကိုမမိရဘူးဗျာဒါပေမဲ့ဖုန်းဆိုတော့ကျွန်တော်ဆက်ချင်မှပြန်ဖွင့်တာဗျာဒီတိုင်းပိတ်ထားတာအဲ့လိုလိုဘလိုရောမရအောင်လေအမကပိတ်လို့မရဘူးလေအမကချက်ချင်းခြိုင်ပါတယ်မရဆိုတော့အဲ့အဲ့အဲ့လိုမျိုးပေါ့အဲ့ဒါဒီမှတ်တရားကိုဖုန်းကိုကလည်းပိတ်ထားတယ်ပိတ်ပိတ်ထားဆိုကျွန်တော်လန့်တတ်တယ်ဗျာဒါပေမဲ့အဲ့တော့ကျွန်တော်အဲ့ဖုန်းလန့်လန့်နေတယ်သူကပေါက်ပြန်ရှောက်နေတယ်သူလန့်နေသူဖုန်းလန့်ကျွန်တော်ဖုန်းလန့်ဒီနေရာထားရောမကျွန်တော်မထနိုင်ဘူးတော်ပထနဲ့ဖုန်းမလာသေးခြင်းဘူးလာသေးခြင်းတော့ပရမတော့တော့ silent လောက်ထားတယ်ကျွန်တော်စိတ်မလုံဘူးတော်မအဲ့ဒါနဲ့ပိတ်တဲ့ဆင်းရောက်ပေါ့နောက်ကျတော့ပိတ်လိုက်ကောကျွန်တော်ဆက်တော့မှဖွင့်တယ်တော်မအဲ့အဲ့လိုမျိုးအခြေအနေရနေပြီးတော့ဖုန်းအများနဲ့ဖွင့်လာပြီးသူ့ဖုန်းကျွန်တော်ကန်ရတာဟုတ်ကန်ဆိုတော့ဟိုကျွန်တော်ကဘယ်လိုလဲဆိုတော့ဟိုကျွန်တော်ကြောင့်အဲ့လိုမျိုးပင်ပန်းနေတာမျိုးတွေစိတ်ဆင်းရဲနေရတာတွေကိုကျွန်တော်မလိုခြင်းဘူးဗျာမလိုခြင်းတော့ကျွန်တော်ကိုယ်တိုင်လည်းအရှိပိုင်းမှာအဲ့လိုမျိုးလည်းမလုပ်ထားခဲ့ဘူးအသူကြောတော့ကျွန်တော်ကဟိုပို့ဆိုးတော့ဗောနော်သူ့ကိုကျွန်တော်နားလေတာဟို completely နားလေသူ့အကုန်လုံးနားလေအစအဆုံးသားလေဗျာသူတော့သူကသူအဲ့လောက်နားမလဲဘူးအဲ့အဲ့တော့ကျွန်တော်ပို့ပြီးတော့ပြင်ဆင်ရတာပေါ့နော်အဲ့ဒီသဘောပါခါပဲကြုံမှုတယ်နော်အဲ့ဒီခါတော့မပိတ်ပါဘူးမပိတ်တာမဟုတ်ဘူးဖုန်းကပျောက်တာလို့သူကဖုန်းရင်းပျောက်တာလေဒီကဟုတ်တလောက်နှလုံးတော့ပျောက်တယ်အဲ့ဒါအမကသူ့ဖုန်းလက်ဆောင်ပေးပြီးလားအဲ့ဖုန်းပျောက်တယ်ပြတ်ပေးလို့ပြောရတယ်မပျောက်တော့ဘူးဖုန်းလေးရှိတယ်ဟာဒါကဘာဖုန်းလေးလဲမှတ်တရအဲ့ဖုန်းကတိတ်တော့မကောင်းပါဘူးနော်အဲ့တော့ဘာလဲဘူးကိုယ်လည်း Android ကျွန်တော်က Android ပဲကြိုက်တာ哦အဲ့တော့ကျွန်တော်မီရှောက်ဘာလဲ Redmi Redmi ကိုင်းအဲ့လုံးမပြောက်တော့ဘူး။ပြောက်ပြောက်လို့မရဘူး။ကျွန်တော်အဆောက်အဦးစကြောက်တွေဖြစ်ပြီးတော့အဲ့။ကျွန်တော်တော့မမသူ့ကိုအဲ့လိုရင်းတော့တော့မသိဘူးပေါ့နော်။သူကအဲ့လိုမျိုးသူ့ကိုဟိုကလောက်ဒီကလောက်ပြောနေမှာမကြိုက်ဘူး။ဟုတ်လား။မကြိုက်ဘူး။မကကြတော့အဲ့လိုအသိပဲပြောတတ်ဘူးရင်းတော့လေ။အဲ့လိုစိတ်ခံစားရင်းတော့ဆက်တာရင်းတော့ပြောတာပေါ့နော်။နောက်ပိုင်းကျတော့သူကသူ့ကြောင့်ကြည့်တာမပြောတော့ဘူး။ပြောတော့ပဲနေတဲ့တည်းမှာသူကမကြောင့်ပို့ကြည့်တယ်။ပြီးတဲ့ခါကျတော့သူကသူ့ကိုပြင်တယ်။ထို့လို့ကျွန်တော်ဆက်လုပ်သွားမှာပါ။ကျွန်တော်ဆက်လုပ်သွားတော့ဟိုတနေ့ကိုကျွန်တော်၄ခါလောက်ထိကျွန်တော်ใช่ผู้ชื่อดาบีบอยเนี่ยสไลด์หลุดออกเนาะอะคือดาวโหลุ่นในไอ้เฉยมาโหเป็นรอบที่กูจะปิ่นนี่พี่บ่สรุปจังหวะหลุดสไลด์หลุดออกผู้ชื่อจังหวะตู้ปริตะจังหวะอกลงเข้ามาจังหวะปริตะก็ตึงไม่ใช่บ่ทุบลุ่นในประเด็นตัวยองว้าไว้บ่มาตึงไม่ใช่พอเลยบ่มาไม่ติดแล้วแล้วตู้หลุดลงแล้วก็วันตาบ่กูเลยที่ลงมาหลุดเออหลุดเลยหลุดเลยหลุดได้ยังบ่ได้อ่ะบ่มาไม่มีเลยบ่บาลีนี่เลยเดี๋ยวจะเปาะๆไล่เลยမေးနေတယ်မေးနေတယ်ကြာရမအဲ့လိုမဟုတ်ဘူးအခုဒိတ်တွေမေးတယ်လေအာမေးနေကြောင်ငါးနေမိပါရှိတယ်အခုတော့ဘယ်လိုမြင်လဲချစ်ဖို့ကောင်းတယ်ဆိုတော့မြင်တာကိုမမြင်ဘူးခါပြောပေးပါဦးအပေါ်ကြနေဟောသူကရုပ်ကြည့်ရင်တော့ရိုက်ပေါက်ပေါ့ဒါပေမဲ့သူကစိတ်ရင်းရမ်းကောင်းတယ်နောက်ပြီးယောက်ျားပြီးသားရဲ့စိတ်ရှိတယ်မအားတော့ကြိုက်တာယောက်ျားပြောက်ရဲ့ဟောတော့စိတ်ရှိတယ်နော်ယောက်ျားတိုင်းယောက်ျားမဖြစ်ဘူးဟုတ်လားအဲ့ဒါယောက်ျားမဖြစ်ဘူးဆိုတော့ဟိုလိုမျိုး gay ရော LGBT ရောပြောတာမဟုတ်ဘူးယောက်ျားတယောက်ဖြစ်ပေမဲ့ယောက်ျားတယောက်ရဲ့မှာထားသိတဲ့စိတ်တွေရှိတယ်ယောက်ျားတယောက်အရေးချင်းတွေရှိတယ်တန်မိုးတွေရှိတယ်အဲ့ဒါတွေကသူကခုမှရှိတယ်အဲ့ဒါကြောင့်မှသူသူကမင်းသမီးဆိုတော့လေကျွန်တော်ကိုကျွန်တော်ဘရောမှာစဉ်းစားလို့မရတော့ဘူးဗျာအဲ့ဒါသိကြတယ်နော်အဲ့တော့ကျွန်တော်သူ့ကိုပဲကျွန်တော်ဦးစားပြီးစဉ်းစားမယ်အချိန်တွေမှာရှိရပါတော့အဲ့တော့လူကသူ့ကိုသူစဉ်းစားနေကြတာများတယ်ဗျာအဲကျွန်တော်ဘာလို့သူနဲ့ပတ်သက်ကြောင့်ဘလို့စဉ်းစားလိုက်လဲဆိုတော့မင်းကိုမင်းစဉ်းစားမလားသူ့ကိုမင်းစဉ်းစားတတ်လားစူးစမ်းမလားပေါ့နော်ကျွန်တော်ကိုယ်တိုင်ကကျွန်တော်ဖြေပေးတာတော့ကျွန်တော်သူ့ကိုစဉ်းစားတတ်အောင်စူးစမ်းမယ်ပေါ့ဆိုတော့အဲ့တော့သူ့ကိုကျွန်တော်စဉ်းစားနေရကိစ္စကျွန်တော်ကိစ္စကိုလုပ်နေရလို့ပဲဆိုတော့တိတ် very easy လေလွယ်တယ်လေအဲ့ဒါပို့ပြီးတော့အဆင်ပြေတယ်အဲ့တော့ကျွန်တော်သူ့ကိုပဲစဉ်းစားလိုက်တယ်အများကြီးသူကကျေးဇူးတင်စရာကောင်းပါတယ်ကျွန်တော်ပုံမှန်လည်းသူအများကြီးနော်နာလည်းခံပါတယ်ဘောလွယ်လွယ်တော့ဘေးရမှမရဘူးဘောလေအဲသူမှလည်းထိုက်တဲ့အရင်းကြီးတွေအများကြီးရှိပါတယ်အဲ့ပုံမှန်လည်းကျွန်တော်နာမည်တွေကျွန်တော်စိုးသမားတွေတော်မှသူစိတ်ပြတ်သွားလောက်တဲ့အချိန်နဲ့အမြောက်များသူလည်းကြုံဘူးပါတယ်အဲ့အဲ့ဒီပုံမှန်လည်းသူကြမ်းကြမ်းခံပြီးဖျက်ဆန်းနေခဲ့အဲ့တော့ကျွန်တော်ကျေးဇူးသူအများကြီးတင်ပါတယ်